Anticoagulants ajango mechanism of action ကို set ပြီးတော့ ပြောပြမှာ ပါ အဲ့တော့ အမ ဒီ clotting pathway ကို အခုမှ ဆွဲနေရယ် ဆိုလို့ရှိရင် အချိန်က ကြာသွားမှာ ဆိုလို့ ကြိုး ဆွဲထားလိုက်တယ် နော် အဲ့တော့ ဒီမှာ ဒီဘက် အပြာနဲ့ စတာဒီ APTT ပေါ့ or APTT တော့မြင်နေ intrinsic pathway ပေါ့ နော် intrinsic pathway ဒီ set 2 set 1 6 နော် အဲ့တော့ပြီးတော့ 30 မှာ စုံသွားတယ် အစိမ်းထဲကကြတော့ in extrinsic pathway ပေါ့ နော် ဒီကောင်ကတော့ 7 tissue factor ကိုယ် ကာပြီးတော့လာပြီးတော့မှ 7 ကို 7A ပြောင်းပေးတယ် သူတို့နှစ်ခုစလုံးဒီ 10A နဲ့ နော် အောက်က prothrombin fibrin ထွက်သွားတယ် ဒါ common pathway ပေါ့ နော် အဲ့မှာစုံနေပေါ့ ဟုတ်ပြီ အဲ့တော့ ဒီ clotting factor ကြီးဒီ clotting factor နော် clot ရပြီဆိုလို့ရှိရင် သူ ရရတော့မယ်လीမ ဟုတ်ဘူး အများကြီး clotting factor တွေ activate ဖြစ်နေရဆိုလို့ရှိရင် clot အရန်ကို thrombosis in everywhere ဖြစ်သွားမှာပေါ့ နော် အဲ့တော့ကြာတော့ ဘာတွေက inhibit လုပ်ထားလဲဆိုတော့ကြာတော့ naturally occurring anticoagulants ပေါ့ အမရဲ့ body တွေက ထွက်လာတဲ့ protein C တို့ protein S တို့ antithrombin တို့ ဒီ တားထားတယ်ပေါ့ နော် အဲ့တော့ protein C က factor H နဲ့ 5 နဲ့ breakdown လုပ်ပေးတယ် နော် အဲ့တော့ breakdown လုပ်ပေးမှာ ဒီလိုပဲတားဆွဲထားတယ် နော် အဲ့တော့ တားထားတယ်ပေါ့ နော် breakdown လုပ်ပေးတယ် အဲ့တော့ antithrombin 3 ကတော့ name တိုင်းပဲ thrombin ကို inhibit လုပ်တယ်ပေါ့ နော် ဟုတ်ပြီ အဲ့တော့ အမရဲ့ drugs တွေ နော် heparin တို့ warfarin တို့ နောက်တစ်ခုက new oral anticoagulants တွေ ဒီကောင်တွေဒီ ဘယ် နေရာမှာ ဘယ်လို လုပ်လဲ ပေါ့ နော် အဲ့ဒါလေး တစ်ချက် ပြောမယ်ပေါ့ အဲ့တော့ heparin ရဲ့ action ဒီ heparin ဒီ ဘယ်က နေ သွားလဲ ဆိုရင် okay antithrombin 3 က ဒီ thrombin တစ်ခု တည်း နေ မကအောင် သူက antithrombin 3 ဒီ 10A ကို လည်း inhibit လုပ်တယ် ညာမလို့ နော် okay အဲ့တော့ heparin ဒီ ဘယ်လို ဘယ်က နေ သွားလဲ ဆိုလို့ရှိရင် သူက antithrombin 3 ကို သွားပြီးတော့မှ activate လုပ်တယ် no antithrombin 3 dependent inhibition of factor 10 an dika no error thrombin no error ja raw dikaung ni twa ta de twa cha mu lo clotting factor de twa ta de cha mu lo blood clot formation ko ta de bo no error heparin di di action ne twa de dikaung ko stimulate lout da bo no antithrombin 3 ko stimulate lout chin a phin lout de hobi error warfarin bo error warfarin ga raw amaru ye warfarin so kan ya kaung ne ma ba paw la le 2.90 kilo de bo no error warfarin di vitamin k dependent epoxide reductase ဆို enzyme ပေါ့ enzyme ဒီ 2.90 အတွက် လိုရယ် ပေါ့ factor 2.90 အတွက် လိုရယ် အဲ့တော့ ဒီကောင်ကို သွား တားတာ เนาะ အဲ့တော့ vitamin K dependent epoxide reductase ကို သွား တားတယ် သွား တားခြင်း အပြင် 2 ရယ် 9 ရယ် 9 ရယ် 10 ရယ် ကို သွား တားတာ ပဲ เนาะ အဲ့တော့ ကြာတော့ ဒါလည်း အတူတူပဲ clotting pathway မဖြစ် တော့ ဘူး ပေါ့ เนาะ ဒါ တစ်ခု okay အဲ့တော့ နောက်တစ်ခု ကတော့ new oral anticoagulants ဒီပေါ့ เนาะ အဲ့တော့ new oral anticoagulants ဒီမှာ မအားတို့ဒီ ဘာတွေ ရှိလဲ ဆိုတော့ ကြာတော့ injection ထိုးတဲ့ ဟာတွေ ရှိရယ် oral ပြီးတဲ့ ဟာတွေ ရှိရယ် ပေါ့ เนาะ အဲ့တော့ ဒီထဲမှာ oral ဒီ အရင် ပြောရအောင် เนาะ အဲ့တော့ oral ဒီမှာ ဆိုလို့ရှိရင် direct သွား တားတဲ့ ကောင်တွေ ရှိမယ် เนาะ အဲ့တော့ direct thrombin inhibition နဲ့ တားတယ် เนาะ အဲ့တော့ direct thrombin inhibitor တွေ ဒီ dabigatran ဒါကပါအော်ရ်နော်ပါအော်ရ်ပေးရကောင် dabigatran ရှိမယ် နောက်ပြီးတော့ direct thrombin inhibition နော် thrombin ကို sorry ဟုတ်တယ် direct thrombin ပြီးတော့ direct factor 10A inhibition ပေါ့နော် direct factor 10A inhibition သွားလုံးမာရည်ဒီ error ဘာတွေ ရှိလဲ ဆိုလို့ရှိရင် rivaroxaban နော် episaban edoxaban အဲ့တော့ဒါကအခုမှတို့ no add no x ဆိုပြီးတော့မှာတုံးနေရပါတော့ new oral anticoagulant ဆိုပြီးဒီကောင်နေဒီ direct ပြီးသွားပိတ်တယ်เนาะ factor 10A နဲ့ thrombin ကိုပိတ်တယ်ဆိုတော့ output ဆက်မဖြစ်ဘူးပေါ့ကွာအဲ့လိုမျိုးပြည့်ရယ် နောက်တစ်ခုကကြတော့နောက်ထပ်ဘာတွေရှိသေးလဲဆို injectable တွေရှိသေးတယ်เนาะ injectable တွေမှာ thrombin ကို direct thrombin inhibition နဲ့သွားတဲ့ကောင်တွေရှိရယ် အဲ့တော့အဲ့ကောင်ကဘာလဲဆိုလို့ရှိရင် lipirudin เนาะ နောက်ပြီးတော့ acatrobin နောက်ပြီးရင် B bali route ဒီကောင်တွေဒီ injection ပေါ့ နော် injection type အဲ့တော့ သူတို့ ဒီ အကုန်လုံးဒီ thrombin inhibition နဲ့ပဲ သွားမှာ နော် direct thrombin inhibition နဲ့ သွားမှာ okay အဲ့လိုမဟုတ်သေးပဲနဲ့ anti thrombin ကနေ ပြီးတော့မှ ဒီမှာ ပေါ့ နော် anti thrombin ကနေ thrombin ကို inhibit လုပ်တဲ့ အချိန် မှာ anti thrombin dependent inhibition of sorry factor 10 ကို inhibition လုပ်တဲ့ အချိန် မှာ ဒီမှာ သွား ပြီးတော့မှ stimulate လုပ်တာ ပေါ့ အဲ့တော့ နော် heparin ကတော့ ဒီ နှစ် လမ်းစလုံး ကို anti thrombin ကနေ 10A ကို ရော thrombin ကို ရော တားတဲ့ နေရာ မှာ inhibit stimulate လုပ်တယ် အဲ့လိုမဟုတ်ဘဲနဲ့ 10A ကို မှ anti thrombin က တစ်စက် ပေါ့ နော် inhibit လုပ်တာဒီ ဘာလဲ ဆိုလို့ရှိရင် anti thrombin dependent inhibition of factor 10A ပေါ့ နော် အဲ့ဒါဒီ fondaprinox ရဲ့ hydroprinox ရဲ့
no aro group တွေကိုပြောပါဆိုလို့ရှင် anticoagulants တွေမှာနော်မတို့ heparin နဲ့ warfarin ရှိမယ်နော်အဲ့တော့ heparin ကတော့ရိုးရိုး low molecular weight ရော high molecular weight နော်အဲ့တော့ unfractionated ကို deaction နဲ့ပဲသွားမယ် heparin warfarin ရှိမယ်ပြီးတော့မှာ paroral တွေမှာဆိုလို့ရှင်ရင်အဲဒီ the right factor 10 inhibitionthe right thrombin inhibition နဲ့တွားရဲကောင်းနေရှိမယ်။နောက်ပြီးတော့ injection နဲ့မှာဆိုရင် the right thrombin inhibition ရှိမယ်။နောက်တစ်ခုက antithrombin dependent factor 10 inhibition နဲ့တွားတာရှိမယ်ပေါ့နော်။အဲ့တော့ဒါတွေဒီ mechanism of action of anticoagulants တွေ